တကုံးစိတ်ကမ်းမြို့နယ်ရှိကားဝက်ရှော့တစ်ခုမှာစီပေါင်းစာရင်ကိုဝရိန်စော်ရမပောက်ကွဲမှုဖြစ်ပွားပြီးတဦးသေဆုံးကြောင်းသိရပါတယ်။ဇူလိုင်၁၀ရက်မော်လယ်ပိုင်းမှာတကုံးစိတ်ကမ်းမြို့နယ်ပကိုးမြစ်လန်းအလဲကိမ်းမှတ်တိုင်အနီးရှိကားကြီးဝက်ရှော့မှာစီပေါင်းစာဝရိန်စော်ရမပောက်ကွဲမှုဖြစ်ပွားခဲ့ကြောင်းသိရပါတယ်။ဝက်ရှော့မှာစီပေါင်းစာကိုဝရိန်စော်ရာစီငွေလက်ကျန်ကကျန်သေးတော့